အကြမ်းဖက်စစ်ကောင်စီရဲ့လူမဆန်တဲ့ပေါ့နော်အင်တာနက်ဝန်ဆောင်မှုပေါ်ကုန်းတဲ့လုပ်ငန်းခွင်တိုးမြင့်ကောက်ခံခြင်းနဲ့ဆက်လျင်သတင်းထုတ်ပြန်ချက်ဆိုတဲ့ဟာကိုကျွန်တော်ကအိန္ဒိယချင်းနိုင်ငံတွေရဲ့စနစ်တွေနဲ့ကျွန်တော်ရှင်ပြီးတော့မှအကြမ်းဖက်စစ်ကောင်စီရဲ့လူမဆန်မှုကိုကျွန်တော်ပြောမှဖြစ်ပါတယ်နော်အဲ့လိုပြောပြပြီးမှရမယ်ဘာကြောင့်ဆိုအကြမ်းဖက်စစ်ကောင်စီဘက်ကအကြံဉာဏ်ပေးရကောင်တွေကလည်းနလဘိန်းလုံးနေကြီးပဲနော်ပြည်သူလူထုရှိကိုချစ်တိကလားတော့မှအစင်တန်းရှိအောင်မယ်သိတယ်မလားချစ်တိကလားအစင်တန်းရှိအောင်မယ်အကြမ်းမဆစ်ကောင်စီကိုအကြံပေးတဲ့ပုံကိုယ်တွေကလည်းပြည်သူလူထုစီကနေပေါ်မှာချစ်တိကလားတဲ့ဆိုတယ်တပြောင်းနှစ်ပြားခွာတဲ့အကွက်တွေကိုလုံနေရတာပြေးရတယ်အဲ့တော့လက်ရှိထိုင်းနိုင်ငံမှာကျွန်တော်တို့လက်ရှိထိုင်းနိုင်ငံမှာအင်တာနက်သုံးဖို့စံနှုန်းနေရဆိုလို့ရှိရင်အင်တာနက်တည်ငြိမ်ပါတယ်အဲ့တော့လက်ရှိထိုင်းနိုင်ငံမှာဆိုလို့ရှိရင်အင်တာနက်စံနှုန်းနေရအယောင်တည်ငြိမ်တဲ့အပြင်နော်အင်တာနက်လမ်းကြောင်းတွေမှတ်တမ်းမှတ်တမ်းမှတ်တမ်းကိုထိုင်းမှာရှိနေတဲ့အစိုးရကဒါပြည်သူလူထုကိုလွယ်ကူစွာနဲ့သုံးဆွဲလို့ရအောင်ပရိုမိုးရှင်းတွေအရန်ချပေးပါတယ်။နော်တောက်တောက်လေးကိုချပေးပါတယ်။ဘာကြောင့်အင်တာနက်လမ်းကြောင်းတွေကိုထိုင်းမှာရှိနေတဲ့အစိုးရကနေပြီးတော့မှသူတို့ရဲ့ပြည်သူလူထုကိုအင်တာနက်နဲ့ပတ်သက်ပြီးတော့မှအများကြီးအခွင့်အရေးတွေပေးလဲဆိုလို့ရှိရင်ပြည်သူလူထုတော်တော်များများကဒီလိုမျိုးအင်တာနက်လမ်းကြောင်းခေတ်ကြီးမှာအင်တာနက်ခေတ်ကြီးမှာလွယ်ကူစွာနဲ့ဒါကိုဗစ်ဖြစ်နေတဲ့ကာလဆိုလို့ရှိရင်အင်တာနက်မဲ့နဲ့ပဲရောင်းဝယ်မှုတွေပို့ပြီးလောက်ကြပြီးတော့မှပြည်တွင်းဝင်ငွေလည်းပဲစီးဆင်းမှုကိုလုပ်တဲ့အတွက်ကြောင့်ထိုင်းမှာရှိနေတဲ့အစိုးရကတော့ဒါထိုင်းမှာလည်းအာဏာရှင်ပါပဲเนาะဒါပေမဲ့ထိုင်းမှာရှိနေတဲ့အာဏာရှင်ကတော့အဲ့လိုမျိုးအကြမ်းဖက်စစ်ကောင်စီမရောက်နိုင်လို့မရုပ်ပါပါဘူးမပတ်ဆက်ပါဘူးထိုင်းမှာရှိနေတဲ့အကြအာဏာရှင်ရဆိုလို့ရှိရင်တော့ပြည်သူလူထုနဲ့ပတ်သက်ပြီးပြည်သူမျက်နှာသူတို့ကြည့်တယ်ပြည်ဒီအင်တာနက်တို့ဘာလို့ဘယ်တော့မှဝင်ဟိုကမလုပ်ဘူးအရင်ပရိုမိုးရှင်းချပေးတာတောက်တောက်လဲကိုပရိုမိုးရှင်းချပေးတာထိုင်းမှာရှိနေတဲ့အာနာရှင်နဲ့ဒီအချက်မဆက်အချက်မဆက်ကောင်စီကြတော့ကောက်ချစ်ကိုကောက်ချစ်ရုံမှာပြီးရင်ပညာလည်းမတတ်ဘူးပြီးရင်ဉာဏ်လည်းမရှိဘူးနော်သူတို့ကတခုခုဆိုလို့ရှိရင်ပြည်သူလူထုကိုဘယ်လိုလဲပဲညှိနှိုင်းရမလဲအဲသူတို့ပတ်စံမချတတ်ဘူးဘာကြောင့်ပတ်စံမချတတ်လဲဆိုလို့ရှိရင်သူတို့တွေကပညာမှမတတ်တာပညာမတတ်တော့ပြည်သူလူထုစီကနေသူတို့ကဘယ်လိုမျိုးတွယ်ဝိုက်ပြီးတော့နီလန်းနေနဲ့ဘယ်လိုမျိုးလုပ်ရမလဲဆိုတော့သူတို့ကလောက်တာအဲ့တော့ထိုင်းမှာဆိုလို့ရှင်လဲအာနာရှင်ပါပဲထိုင်းမှာရှိနေတဲ့အာနာရှင်ကဒီနေ့ဒီချိန်ဒီအင်တာနက်လမ်းကြောင်းနေလမ်းကြောင်းနေဘာမှဝင်ဆွဖတ်တာလည်းမရှိဘူးနောက်ပြီးတော့မှဒီလိုမျိုးထိုင်းမှာရှိနေတဲ့ပြည်သူတွေဆိုလို့ရှင်အင်တာနက်နဲ့ပတ်သက်ပြီးတော့မှအခု promotion နေအင်မတန်ချတာအင်မတန်ချတာတုံးလိုက်တုံးလိုက်တုံးလိုက်တိုင်းမှာဝဝကွဲကိုတုံးလို့ရပါတယ်နော်နောက်ပြီးတော့မှ phone line နေဆိုလို့ရှင်လဲအင်မတန်အပြိုင်ဆိုင်များပြီးတော့မှတတချောင်းချီအောင်ပြည်သူလူထုကိုလှုပ်ပေးပါတယ်ဘာကြောင့်သူတို့ကလှုပ်ပေးလဲဆိုလို့ရှိရင်ပြည်သူလူထုအဆင်ပြေမှသူတို့နိုင်ငံတည်အဆင်ပြေမယ်ဆိုတော့နားလဲပါတယ်ပြည်သူလူထုအဲလုပ်ငန်းနေလုံနိုင်လဲပတ်နိုင်မှဆိုတဲ့ဟိုရည်ရွယ်ချက်ခံချက်ကိုသူတို့တွေကဦးစားပေးတာကိုတွေ့ရတယ်ဒါအဲ့လိုမျိုးအင်ဒီနာချင်းနိုင်ငံတွေကတော့မှပြည်သူလူထုနဲ့ပတ်သက်ပြီးအင်တာနက်လမ်းကြောင်းတွေကို free လမ်းကြောင်းတွေပြင်ဆင်ပေးပြီးတော့မှ promotion လမ်းကြောင်းတွေကိုလည်းအာဟိုအပြိုင်ဆိုင်ပြင်ဆင်ပေးနေတဲ့အချိန်ကာလအတွင်းမှာမြန်မာနိုင်ငံမှာရှိနေတဲ့တရားမဝင်အကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်ကအရှက်မရှိဘဲနဲ့အင်တာနက်ဝန်ဆောင်မှုများပေါ်ကုန်သွယ်လုပ်ငန်းကိုတိုးမြင့်ကောက်ခံခြင်းဆိုတဲ့ခေါင်းစဉ်ကြီးကိုတက်ပြီးတော့မှပြည်သူလူထုစီကနေပြီးတော့မှချစ်တီးကလားပုံစံထပ်တောင်းဆိုတဲ့သတင်းထုတ်ပြန်မှုတမျိုးခုကိုသူတို့ထုတ်ပြန်ထားတာကိုတွေ့ရပါတယ်ဖုန်းစစ်ကတကက်လည်း2000ကျပ်နဲ့တဲ့အင်တာနက်ဝန်ဆောင်မှုများပေါ်အဲ့တော့ဖုန်းစင်ကတကက်လည်း2000ကျပ်နဲ့ဆိုရဲဟာကိုကျွန်တော်ကပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်အကြမ်းမဆစ်ကောင်စီကသူတို့ဘက်ကဆုံးရှုံးမှုတွေဒီအွန်လိုင်းနဲ့ပတ်သက်ပြီးဆုံးရှုံးမှုတွေအများကြီးဖြစ်ထားတာကိုသူတို့ခံရတယ်လေ။ဘာကြောင့်လဲဆိုမိုင်းတဲတွေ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 ဖြိုခံရတယ်လေ။ဖျက်ဆီးခံရတယ်လေ။နော်အဲ့တော့ဖြက်စည်းခံရတဲ့ဟာတွေအားလုံးကိုအကြမ်းမဆစ်ကောင်စီဘက်ကနေပြီးတော့မှအတန်လေးတိတ်ပြီးတော့မှအตาလေးငြိမ်နေတယ်၊ကုတ်နေတယ်မလား။အေးအဲ့ဒီလူမျိုးဟာတွေနဲ့ပတ်သက်ပြီးဆုံးရှုံးသွားတဲ့ဟာတွေကိုသူတို့ကနေပြမဖုန်းစင်ငက်တကက်လေး2000ကျပ်တဲ့ပြည်သူဘယ်နှယောက်ရှိမလဲပြည်သူဘယ်နှယောက်ရှိမလဲအဲ့ဒီအဟာတွေအားလုံးကိုသူတို့ကအချိုးကျတွက်ပြီးတော့မှ2000ကျပ်ဆိုတဲ့ဟာနဲ့ပြန်လဲပြီးတော့မှသူတို့ဆုံးရှုံးပျက်စီးသွားတဲ့အရာတွေကိုအစားထိုးဖို့အတွက်ပြန်လုတဲ့အကွက်မျိုးကိုချလိုက်တာဖြစ်ပါတယ်အဲခင်ဗျားတို့အကြမ်းစစ်ကောင်စီရဲ့အကွက်တွေကယိုးလွန်ပါတယ်ခင်ဗျားတို့ဖြက်စီးခံရတဲ့ဟာတွေအဲ့ဒီအဟာရီအားလုံးခင်ဗျားတို့ကပြည်သူလူထုစီက2000ကျပ်လေးပြန်ကောက်ပြီးတော့မှခင်ဗျားတို့ကဒီလိုမျိုးဆုံရှုံသွားတဲ့ဝင်ငွေအခွင့်အရေးကိုပြန်ဖြည့်ဆည်းဖို့အတွက်ခင်ဗျားတို့လုပ်တာဖြစ်ပါတယ်။နော်။ဒါပေမဲ့အင်တာနက်ဝန်ဆောင်မှုများပေါ်2020နဲ့
ပထမအင်တာနက်ဝန်ဆောင်မှုလို့မခေါ်ပါဘူးခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီထုတ်လိုက်တာကဒါအင်တာနက်ဝန်ဆောင်မှုမဟုတ်ပါဘူးအင်တာနက်အကြမ်းဖက်မှုလို့ခေါ်တယ်အင်တာနက်ဝန်ဆောင်မှုဆိုတာက promotion နဲ့ promotion နဲ့ promotion တွေချပေးရတာဖြစ်ပါတယ်နောက်ပြီးတော့မှအပြိုင်အဆိုင်ဈေးကွက်တွေကိုရှင်းချပေးရတာဖြစ်ပါတယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဘက်ကစာထုတ်ထားတာဒီစာနဲ့မတက်ပါဘူးပေးလည်းမတက်ပါဘူးစာမတက်ပေမတက်တွေကိုအသုံးချပြီးတော့ခင်ဗျားတို့ဒီဟာကြီးကိုစပြီးတော့ဒီစာကြီးကိုထုတ်ထားတာတွေ့ရပါတယ်အင်တာနက်ဝန်ဆောင်မှုဆိုတာကပြည်သူတတ်တာအောင်ဝန်ဆောင်မှုပေးတာဝန်ဆောင်မှုဝန်ဆောင်မှုလေဝင်းညှင့်မှုမဟုတ်ဘူးနော်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကလေဝင်းညှင့်နေတာဂုတ်သွေးစုပ်နေတာခင်ဗျားတို့စာလည်းမတက်ဘူးပေးလည်းမတက်ဘူးထုတ်တဲ့ခေါင်းစဉ်ကဝန်ဆောင်မှုလေအဲဒါပေမဲ့ခင်ဗျားတို့ကမလုပ်ထားနိုင်လဲဆိုလို့ရှိရင်လက်တွေ့ခင်ဗျားတို့ရဲ့ action ကအကြမ်းဖက်မှုခင်ဗျားတို့ဒီစာလည်းမတက်ပဲနဲ့ဘာဖြစ်လို့အာဏာတွေတင်ကြတာလဲပညာလည်းမတက်ပဲနဲ့ဘာဖြစ်လို့အာဏာတွေတင်ကြတာလဲနော်စာလည်းမတက်ပညာလည်းမတက်ခင်ဗျားတို့ဒီဟိုစီမံခန့်ခွဲမှုလည်းမတက်အခုခင်ဗျားတို့2000ဆိုတာကခင်ဗျားတို့ပျက်စီးသွားတဲ့ကိစ္စတွေခင်ဗျားတို့ပြန်လည်ပြီးအစမ်းထုတ်ဖို့အတွက်ခင်ဗျားတို့လုပ်တဲ့ကိစ္စတွေခင်ဗျားတို့ပျက်စီးဆုံးရှုံးသွားတဲ့ကိစ္စတွေအားလုံးကိုပြည်သူလူထုရဲ့လူဦးရေအရေးအတွက်ဘယ်လောက်ရှိမလဲဆိုတာဟာယူဗျမ်းမြနှုံးနဲ့ခင်ဗျားတို့တွက်ချက်ပြီးပြန်ပြီးတော့ပြည်သူလူထုစီကနေတပြောက်နှစ်ပြောက်ခွာပြီးပြန်ပြီးတော့ယူတဲ့အကွက်တွေဒါတွေအခင်ဗျားတို့မလုပ်သင့်ဘူးလေအဲ့တော့ခင်ဗျားတို့စင်ငတ်တကက်လေ2000ဆိုတာကဘာကြောင့်2000တတ်မှတ်တယ်ဆိုတော့ကျွန်တော်တို့ကအကြောင်းအရာကိုကျွန်တော်တို့သိနေတယ်ဘာကြောင့်ခင်ဗျားတို့2000တတ်မှတ်နေတယ်လဲခင်ဗျားတို့မှာပျက်စီးဆုံးရှုံးမှုတွေများတယ်နောက်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအတန်းဝဲမှာအခုဝေခွဲမရတဲ့စီးပွားဝေခွဲလို့မရတဲ့ပြဿနာတွေတက်နေတယ်ခင်ဗျားတို့အချင်းချင်းကြားတွေမှာပြဿနာတွေကိုဖြေရှင်းဖို့အတွက်ပြည်သူလူထုစီကနေတော့မှပတ်စံလေးတိုးကောက်ပြီးခင်ဗျားတို့စီစဉ်တယ်ဝေမန်နီဆိုလို့ရှိရင်လည်းဝေမန်နီမို့လို့ကေပီဆိုလို့ရှိရင်လည်းကေပီမို့လို့ကဲဘန်လုပ်ငန်းนี่ဘယ်နဲ့ပတ်သက်ပြီးတော့มาလဲပြည်သူလူထုစီကနေတပြောင်းနှစ်ပြားခွာခဲ့ကြတာဒီအပြင်ကိုအခုအင်တာနက်ဆိုတဲ့ဒီလိုဖုန်းစစ်ကက်ဆိုတဲ့ကိစ္စတွေကစခင်ဗျားတို့တွေအချမ်းပါစစ်ကောင်စီတွေစစ်ကောင်စီတွေကနေပြီးတော့มาအဲ့လိုမျိုးကြီးလောက်တာတော့လွန်လုံးနေခင်ဗျားတို့ကနိုင်ငံကိုအုပ်ချုပ်နေတာမဟုတ်ဘူးမြန်မာနိုင်ငံကိုဓမြတိုင်နေတာမြန်မာပြည်သူလူထုစီကနေဓမြတိုင်နေတာခင်ဗျားတို့ခေါင်းစဉ်တက်ထားတဲ့ဟာကဝန်ဆောင်မှုမဟုတ်ဘူးเนาะဓမြတိုင်နေတာအဲ့တော့ခင်ဗျားတို့ကရေးရမှာလဲဆိုလို့ရှိရင်တော့အင်တာနက်ဝန်ဆောင်မှုများပေါ်ကုန်သွယ်ခွန်တိုးမြင့်ကောက်ခံပြီးဓာမြတိုက်ချင်းဆိုတဲ့ခေါင်းစဉ်ကိုတက်ရမှာနော်ဓာမြတိုက်ချင်းဆိုပြီးခေါင်းစဉ်ကိုတက်ရမှာခင်ဗျားတို့ရေးထားတဲ့စာသားဒီပညာမတက်ပေမတက်တွေကိုသုံးပြီးတော့ရေးထားတာနော်ဟုတ်ပြီလားသူများနိုင်ငံမှာခင်ဗျားတို့လည်လာကြည့်ပါမြန်မာပြည်သားတွေအိန္ဒိယချင်းနိုင်ငံထိုင်းနိုင်ငံမှာတပုံကြီးပဲရှိတယ်လူအခွင့်အရေးကိုအများကြီးတည်ကြတယ်အင်တာနက်ကိုဘယ်လောက်ထိတုံးရလဲအင်တာနက်ကိုပြည်သူလူထုအဆင်မပြေမှာဆိုလို့ဖုန်းနဲ့ခေါ်ပြီးတော့မှဈေးလျှော့ပါတယ်ဆိုတဲ့အကြောင်း promotion တွေရှိပါတယ်ဆိုတဲ့အကြောင်းသူများနိုင်ငံကအင်တာနက်ဝန်ဆောင်မှုတွေတစ်ရက်ကိုအခါ 4-5 ကြိမ်တကဖုန်းဆက်ကြတယ် message တွေပို့ကြတယ်ပြည်သူလူထုအသုံးပြုအောင်လို့ပြည်သူလူထုပေါ်မှာအများကြီးစေတနာတွေထားပြီးအပြိုင်ဆိုင်လုပ်နေတယ်ခင်ဗျခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကတိုးပြီးတော့တောင်မှ2000ကောက်လိုက်တယ်ဆိုတော့ကဲတိုးပြီးတော့တောင်မှကောက်လိုက်တယ်ဆိုတော့ခင်ဗျားတို့တွေအားလုံးကပညာမမတက်တာတိုးကောက်တာမဟုတ်ဘူးခင်ဗျားတို့အဲ့ဒါဓာမြတိုက်တာအဲ့တော့မြန်မာနိုင်ငံကိုခင်ဗျားတို့ကအရှိတောင်အာရှအဆင့်ပြည်သူလူထုတွေအနေနဲ့လဲပဲခင်ဗျားတို့ကဓာတ်လူညီညာပို့ပြီးတော့မှအပြိုင်ဆိုင်ကြိုးစားပြီးဝန်ဆောင်မှုပေးရမယ်ဟာမျိုးမပေးဘဲနဲ့2000တောင်ပို့ကောက်တယ်ဆိုတော့ခင်ဗျားတို့စောက်ရှက်မရှိဘူးမြန်မာနိုင်ငံကြီးကပန်းနေပွင့်နေတာတာယာနေတာမဟုတ်ဘူးကိုဗစ်ဒုက္ခလည်းခံရသည်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီရဲ့တရားမဝင်အာဏာသိမ်းတာလည်းခံရသည်ပြီးတော့ခင်ဗျားတို့ကအခုထပ်ပြီးတော့မှအချိုးကျနဲ့တွတ်ပြီးတော့မှခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဘက်က online နဲ့ပတ်သက်ပြီးတော့မှခင်ဗျားတို့ပျက်စီးဆုံးရှုံးသွားတာတွေကိုအချိုးကျအနေနဲ့2000လုံးပုံစံတွေပြန်တင်ပြီးတော့ခင်ဗျားတို့တွေပြန်ပြီးတော့ဒီစီမံမှုတွေပြန်လုပ်တယ်ခင်ဗျားတို့အရှက်မရှိဘူးခင်ဗျားတို့ကကိုပိုင်အရေးချင်းပါရှိတယ်ဟင်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီမှာဘာကိုပိုင်အရေးချင်းရှိလဲအဲ့ဒါကြောင့်ကျွန်တော်ပြောတာပေါ့ဗိုလ်ချုပ်အောင်ဆန်းတို့ဂျဲဘော်3ချိတ်ကရအောင်စူးစမ်းပေးခဲ့တဲ့လွတ်လပ်ရေးတော်မှာခင်ဗျားတို့တရုတ်ကွန်မြူနစီပေါင်စားလိုက်ရုရှားရှိမှာပေါင်စားလိုက်ဟိုလူစီမှာပေါင်စားလိုက်ဒီလူစီမှာပေါင်စားလိုက်နဲ့ပြည်သူလူထုလက်ထက်ကိုဒီနေ့ထိမှအပ်နိုင်သေးဘူးမြန်မာနိုင်ငံလွတ်လပ်ရေးတော်မှာခင်ဗျားတို့ပေါင်စားနှံစားနဲ့လှုပ်ရှားခဲ့တဲ့ပုံပုံတွေအခုလည်းပြည်သူလူထုကိုလေဘင်းနဲ့ညှစ်ပြန်ပြီပြည်သူလူထုကိုလှုပ်ပြန်ပြီဟင်ဓမြတွေလွတ်လပ်ရေးလည်းခင်ဗျားတို့ရှိမှမရှိဘူးပေါင်စားထားတယ်နှံစားထားတယ်ဟင်တရုတ်ကွန်မြူနစီမှာတလဲပေါင်းလိုက်ရုရှားရှိမှာတလဲပေါင်းလိုက်ခိုလူရှိပေါင်းလိုက်ဟိုအလီပေါင်းလိုက်ဒီယာစီပေါင်းလိုက်နဲ့ခင်ဗျားတို့စီမှာတော့မှလွတ်လပ်ရေးမရှိဘူးခင်ဗျားတို့လည်းခင်ဗျားတို့เนี่ยဖက်ဆက်ကောင်တွေရဲ့ဖိအားတွေကိုခံရပြီးတော့မှနောက်ဆုံးမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအပေါ်မှာခင်ဗျားတို့ကပုံပြီးအကြမ်းဖက်ပြီးတော့မှခင်ဗျားတို့လှုပ်တဲ့ဟာတွေခ
ခမရလို့မရှက်ဘူးလားဒီအွက်တရားဒီလူလူကခမရလို့ပြောပြပြီးတာအဲ့ဒါချောင်းကြတာဆိုချက်ချင်းတည်တယ်နော်လို့ပြောပြီးသွား အဲ့တချောင်းကြတာကစာပြည်သူလူထုကတမ်းပြီးတော့မှတည်နေတဲ့ခေတ်ဘာလို့ပြောနေတဲ့ဟာကိုနော်ခမရတို့တွေအလောက်တိတွေမလုတ်တင်ပါဘူးမလုတ်ရပါဘူးနော်ဒီချိန်မှာမြန်မာပြည်သူပြည်သားတွေအားလုံးကတော်တော်လေးစင်းရဲပါတယ်ဒုက္ခအခက်အခဲတွေအကြက်တဲတွေကြုံရပါတယ်နော်ပြီးတော့ဒီမှာခမရတို့စင်းကတကက်လည်းနှစ်တောင်းကျက်တဲ့မဆောင်ပါနဲ့အဲ့ဒီစင်းကတွေအဲ့ဒီနှစ်တောင်းတွေအားလုံးကသူတို့ဘယ်လိုဝေခွဲကြမလ
တွေထဲမှာလည်းရောက်သွားနိုင်တယ်လို့သူတို့ရဲ့အချက်မဲ့စစ်ကောင်စီထောက်တိုင်စီးဝါးရေးတွေအတွက်ပြန်လည်ပြီးတော့မှထူထောင်ရေးလုပ်ငန်းတွေအတွက်ကိုလည်းရောက်သွားနိုင်ပါတယ်အဲ့ဒါကြောင့်ဒီဖုန်းစင်ကတကက်လေ2000ကျပ်ဆိုတဲ့ဟာကြီးကိုလုံးဝမဆောင်ပါနဲ့ဆောင်စရာအကြောင်းလည်းမရှိပါဘူးဒါဒီလုံးဝမဖြစ်သင့်မဖြစ်တတ်တဲ့ကိစ္စကိုပြည်သူလူထုတမင်တက်တက်ကြီးခေါင်းပုံဖြန့်အမျက်ထုတ်တာကြီးကအယံပေါ်လို့ပါတယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကမြန်မာငွေကျပ်တံပိုးတော်မှာတိုးတက်အောင်မလုပ်နိုင်တဲ့ပုံကိုယ်တွေက2000ကျပ်တံထက်ောက်တယ်ဆိုတော့ခင်ဗျားတို့မမိုက်ရမ်းဘူးလားဟင်မြန်မာငွေကျပ်တံပိုးတော်မှာတိုးတက်အောင်မလုပ်နိုင်တဲ့ပုံကိုယ်တွေမြန်မာငွေကျပ်တံပိုးကိုမြင့်တက်လာအောင်တော့မှမစွန့်ဆောင်နိုင်တဲ့ပုံကိုယ်တွေကပြည်သူလူထုကို2000ကျပ်ထက်တိုးတယ်ခင်ဗျားတို့ကြတော့အရေးကြီးမရှိဘူးခင်ဗျားတို့ကြတော့မြန်မာငွေကျပ်တံပိုးတော်မှာတက်လာအောင်မစွမ်းဆောင်နိုင်တဲ့ပုံကိုယ်တွေကမြန်မာပြည်သူပြည်သားတွေပေါ်ပေါ်မှာ2000ကျပ်တိုးောက်တယ်ဆိုတော့ခင်ဗျားတို့မရှက်ဘူးလားမရှက်ဘူးလားအဲ့ခင်ဗျားတို့ကအိမ်ဆောင်ဆိုးရတွေပေးလိုက်ဟိုဝင်ကြီးပေးလိုက်နဲ့ဟိုဘွဲတွေပေးလိုက်ဒီဘွဲတွေပေးလိုက်နဲ့ပြင်ခင်ဗျားတို့အရေးချင်းလည်းမရှိဘူးအဲ့တော့စဉ်းစားမလို့ခင်ဗျားတို့တွေယူနေတာလားခင်ဗျားတို့ယူနေတာပဲကြောက်နေတာပဲမလုပ်တဲ့မလုပ်ခဲ့တဲ့ဟာတွေမလုပ်ပါနဲ့ပြည်သူလူထုကအဲ့လိုအရင်အကြမ်းဖက်တဲ့ကိစ္စတွေမလုပ်ရမလုပ်ပါနဲ့ခင်ဗျားတို့မှလည်းတာသမီတွေရှိပါတယ်နော်ခင်ဗျားတို့မှလည်းတာသမီတွေရှိပါတယ်ခင်ဗျားတို့လုတ်တဲ့လုတ်ပေါက်တွေလုတ်ွက်တွေအားလုံးကအကြမ်းဖက်တာပဲအဲ့တော့အင်တာနက်ဝန်ဆောင်မှုပေါ်ကုန်သွဲလုပ်ငန်းခွန်တိုးမြင့်ကောက်ခံခြင်းနဲ့ကုန်သွဲလုပ်ငန်းခွန်တိုးမြင့်ကောက်ခံခြင်းနဲ့ဆက်လင်း၍တဲ့သတင်းထုတ်ပြန်ခြင်းနဲ့အဲ့လိုမျိုးသတင်းထုတ်ပြန်လို့ရတဲ့အဆင့်ကခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီမှာရှိလားခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကရောတရားဝင်ရလားကိုပြန်ပြီးခင်ဗျားတို့တရားဝင်လားခင်မီဖုန်ချိုးတိုးတက်တဲ့နိုင်ငံဒီမှာနိုင်ငံရေးတဲ့ကိုဘာမှဝင်မပါဘူးပြည်သူလူထုကိုလွတ်လပ်စွာနဲ့လှုပ်ဟိုပြန်တန်းစီတယ်လှုပ်ကင်စီတယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကန့်လန့်ပါလုံးလို့မြန်မာနိုင်ငံအီသီရိုးပီးယားထက်ကိုကြံခဲ့တာအဲ့ဒါတတလုံးမှတ်တာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေနှောက်ရှက်လွန်းလို့မြန်မာနိုင်ငံအီသီရိုးပီးယားထက်ကိုကြံခဲ့တာအဲ့တော့ဖြူမျိုးဆဲနိုင်ငံအများစုဤတဲ့အဲ့ဒီစကားလေခင်ဗျားတို့မတုံးပါနဲ့အင်မတန်ရှက်ဖို့ကောင်းပါတယ်ခင်ဗျားတို့ဒီမှာတုံးတာဖြူမျိုးဆဲနိုင်ငံအများစုဤဆိုတော့ဖြူမျိုးဆဲနိုင်ငံအများစုဆိုတဲ့စကားလုံးနဲ့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအတိုင်းဝိုင်းနဲ့ဘာဆိုင်လဲအဲ့တော့မသိမြတ်တဲ့ဟာတွေခင်ဗျားတို့ပြောနေတာမတည်မြတ်တဲ့ကိစ္စတွေခင်ဗျားတို့လုပ်နေတာအဲ့တော့မဆိုင်ဘူးဆိုတာပြောချင်ပါတယ်เนาะခင်ဗျားတို့เนี่ยမထိုက်တဲ့နဲ့စကားလုံးမျိုးမတုံးပါနဲ့ခင်ဗျားတို့เนี่ยမသိမ့်လို့တဲ့စကားလုံးမျိုးမတုံးပါနဲ့ဆက်သွယ်ရေးဝန်ဆောင်မှု30ချင်းအပေါ်အခွန်ကောက်မှုကိုလေးလာရင်လေးလာတဲ့အခါမှာတဲ့ခင်ဗျားတို့ကလေးလာတဲ့အခါမှာဆိုတဲ့စကားလုံးလေးလာမလုံးနဲ့ခင်ဗျားတို့အသက်ကြီးပြီးတင်းကြံကုန်လည်းရောက်နေပြီမြန်မာနိုင်ငံမှာလေးလာရတာနဲ့ယာယီလောက်ရတာနဲ့လေးလာရတာနဲ့ယာယီလောက်ရတာနဲ့ခင်ဗျားတို့အဲ့လိုလေးလာတာနဲ့ယာယီလုပ်ရတာနဲ့မြန်မာပြည်သူပြည်သားတွေအားလုံးကအစမ်းသက်ခံနေနေဖို့ညက်ပြီးတော့မှဒုက္ခဆင်းရဲပေါင်းများများစွာခံခဲ့ရပြီ။ခင်ဗျားတို့တွေရဲ့မစီမဆိုင်မကြွန့်ကျင်ဘူးလား။ထွက်လိုက်နိုင်ငံကြီးကထွက်လိုက်ပါ။အရေးချင်းရှိတဲ့သူတွေမြန်မာနိုင်ငံမှာအများကြီးရှိရဲ့လှုပ်သွားလိမ့်မယ်။ရင်းခဏလိုက်တိချာအခွန်ကိုတဲ့မြန်မာနိုင်ငံမှာယနေ့ထိခောက်ခံခြင်းမရှိသေးတော့တွေ့ရတယ်တဲ့အဲ့ဒီအဟာကိုမပြောခင်မှာခင်ဗျားတို့အကြမ်းစစ်ကောင်စီကတရားမှမဝင်တာတရားမဝင်တဲ့ပုံကိုယ်တွေကဒီအခွန်ခောက်ခံခြင်းကိစ္စရင်းနဲ့ပတ်သက်ပြီးတော့မှလူပါဝပြီးခင်ဗျားတို့လော့စော်ဩစရာမလိုဘူးမြန်မာနိုင်ငံမှာအဲ့ဒီအကောက်ခွန်ကကောင်းနေတော်တော်လေးစောင့်မြင်ကြဖို့ကောင်းနေအကောက်ခွန်ကကောင်းနေအားလုံးကခ
ခမရတို့ဒီအားလုံးကပြည်သူအစိုးရပြုတ်ချရေးအတွက်ကိုလည်းခမရတို့တွေနောက်ွယ်မှာအများကြီးတွေးထုတ်လုံးဆောင်မှုတွေနဲ့သူပါနေတယ်ဆိုတော့တွေ့ရတယ်နော်ညီနေပြီးတော့မှအကောက်ခွန်ရုံကပုံကိုယ်လေးခမရတို့လူပါဝါထားတဲ့အကွက်တက်ဒီနွေဥတော်လိုင်းပြီးလို့ရှိရင်ခမရတို့တတ်မချေဘူးဒါမှပဲရန်ကုန်မှာနေပြီးမှာကအကောက်ခွန်ရုံမှာရှိနေတဲ့ကောင်းနေအားလုံးတတ်မချေဘူးအဲ့ဒီအကောက်ခွန်အားလုံးကိုပြည်သူလူထ
တဲ့ international ဥပဒေအကောက်ခွန်စနစ်နဲ့ပြန်ပြီးလုံးပါတာလေမြန်မာနိုင်ငံမှာပြန်တန့်သွားလိမ့်မယ်။အေးမလုပ်ဘူးဆိုလို့ရှိရင်တော့ဒီကောင်တွေကဒီအကောက်ခွန်ကောင်တွေနော်အကြမ်းမဆက်ကောင်စီတွေနဲ့ပူးပေါင်းပြီးတော့မှအကောက်ခွန်ကောင်တွေကလူဘဝနေမှာပဲ။နေပြီးတော့မှရှိနေတဲ့အကောက်ခွန်ကယုံနေပြီးတော့မှရှိနေတဲ့ PDF တွေတောင်းယူလိုက်ပါ။ရန်ကုန်မှာရှိနေတဲ့အကောက်ခွန်ယုံရန်ကုန်မှာရှိနေတဲ့ PDF တွေအကုန်လုံးတောင်းယူပြီးတော့ရှင်းပြလိုက်ကြတော့ဒါကြောက်ရတယ်နော်ဘာကြောင့်လဲဆိုသူတို့တွေကဟိုပုံစံတွေကမူမမှန်တော့ပါဘူးတော်တော်လေးကိုတော်တော်လေးကိုတီးကောင်းနေသည်စုပ်ပြတ်တတ်ပါတယ်လုံးနေတာအဲ့တော့ဒီမှာဒါပဲကျန်တဲ့ပိုင်းတွေတော့တိတ်တော့မပြောချင်တော့ဘူးသူတို့လုံးပုံကိုင်းပုံနေအားလုံးကအဲ့ဒါလေးပဲပြောချင်ပါတယ်သူတို့ကိုသူတို့တရားဝင်နေတယ်ထင်နေလားမသိဘူးနော်အဲ့တော့နိုင်ငံတော်ဖွဲ့စည်းပုံခင်ဗျားတို့စစ်ကောင်စီအဖွဲ့ကတော့မှဟိုနတ်မအောင်မဖွင့်နိုင်တဲ့ပုံကိုကျန်တဲ့အကောက်ကုံကိစ္စတွေမှာတက်မလာနဲ့အကောက်ခုံရောင်းအကောင်နေငပ်ပြက်နေလားနေပြီးတော့အကောက်ခုံရောင်းအကောင်နေတော်တော်လေးငပ်ပြက်နေကြလားဟင်မင်းတို့ငတ်နေလားမင်းတို့တရောင်းသားတွေဟင်တော်တော်ငတ်နေလားတော်တော်ငတ်နေလားလီလာအင်းဒီနာချင်းနိုင်ငံကိုလီလာပားရိုက်ပြီးနားဆွဲပြီးတော့မှမင်းတို့အကောလုံးအားလုံးကိုပားရိုက်နားဆွဲပြီးပြခြင်းနေမင်းတို့ဘာလီလာတာလဲဘယ်အချက်လက်တွေလီလာလဲဘယ်နိုင်ငံဟာတွေလီလာလဲသူများနိုင်ငံမှာအင်တာနက်နဲ့ပတ်သက်ပြီးတော့မှအိန္ဒိယချင်းနိုင်ငံထိုင်းနိုင်ငံကိုပဲဒီလိုလေ့လာကြည့်ဘယ်လောက်ထိ promotion တွေပေးပြီးဘယ်လောက်ထိပြည်သူလူထုမတုံးမအောင်ကြောက်လို့တော့ဘယ်လောက်ထိကိုရှော့ချပေးပြီးတော့မှလုပ်ပေးနေလဲဆိုတာလာလေ့လာပါမတိနာမလဲတဲ့ပုံစံမျိုးနဲ့ပြည်သူလူထုကိုဂျင်းထဲမှာပြန်နေတော့ပညာတတ်တယ်လို့နဲ့လူယုံမာနေတယ်လို့အားဒီလိုပညာမတတ်တာမဟုတ်ဘူးဒီလိုလူယုံမာပညာတတ်တယ်ဆိုတာကပြည်သူလူထုကိုလမ်းပြပြီးကူညီပြီးဖိမပြီးဆွဲတင်ပြီးတာအင်တာနက်ခန့်နေအောင်မှာအင်တာနက်အဆင်ပြေအောင်လုပ်ပြီးတာအဲ့ဒါပညာတတ်တယ်လို့ဒီကအခုအင်တာနက်ကိုပို့ပြီးခန့်အောင်လုပ်တယ်ဖုန်းဘီဒီယိုပို့ပြီးခန့်အောင်လုပ်တယ်ဖုန်းစစ်ကတ်တွေကိုပို့ပြီးခန့်အောင်အဲ့ဒါဒီလိုပညာမတတ်လို့ဒီလိုပညာလည်းမတတ်ဘူးပညာလည်းမတတ်ပဲနဲ့ရှောက်ပြီးတော့မှဟိုအကြံနေပေးဒီအကြံနေပေးပြီးလို့ရှိရင်ခေါင်းမရှိတဲ့ခေါင်းဆောင်တွေကလှုပ်လိုက်ချလိုက်သူတို့မပုံကန်ပြီးရောမင်းတို့ထိုးကျွေးအဲ့တော့အကောက်ခွန်ကောင်းနေရလဲလောက်ချအကောက်ခွန်အကောင်လေးရန်ကုန်နေပြည်တော်ကအကောက်အဲနေပြည်တော်ကအကောက်ခွန်ယုံနေရန်ကုန်ကအကောက်ခွန်ယုံနေခင်ဗျားတို့ဒီရက်ပိုင်းတွင်ခင်ဗျားတို့ရှင်းလင်းခံရလိမ့်မယ်ဒီတက်ပို့ပြီးတော့ရှင်းလင်းခံရလိမ့်မယ်ခင်ဗျားတို့ရဲ့မိသားစုတွေခင်ဗျားတို့ရဲ့ညီကိုမောင်နှမတွေခင်ဗျားတို့ရဲ့တားသမီးတွေအမိပါတွေရှင်းလင်းလိမ့်မယ်ဒီပုံစံတိုင်းဆိုလို့ရှိရင်ခင်ဗျားတို့တွေရှင်းလင်းခံရလိမ့်မယ်အရန်ကိုအရန်ကိုခင်ဗျားတို့တွေဒီအကောက်ခွန်ယုံအကောင်တွေတတော်ကိုစိုးလာတာကိုတွေ့ရတယ်။နော်။တည်လား။သူများနိုင်ငံမှာလာကြည့်ပါ။သူများနိုင်ငံမှာလာကြည့်ပါ။ပြည်သူလူထုအလုတ်လုတ်လို့ရအောင်ကိုစီစဉ်ပေးတာ။ပြည်သူလူထုကိုပိုးမွေးတယ်လို့မွေးနေတဲ့ကာလမှာမင်းတို့ကအဲ့ဒါကြောင့်နေလို့တပြားမှနေလို့တိုက်တယ်လို့ကြိုးစားနေလို့လုံးဝမနိုင်အောင်ဒီပွဲအမှန်တိုင်းပြောရမယ်ဆိုလို့ရှိရင်တို့ NUG မှာရှိနေတဲ့အုပ်ချုပ်ရေးလူကြီးတွေပါတဲ့ချီလောက်တော့မှတို့တန်ဖို့မရှိဘူး။ကတော့ပါရဲ့အဲ့လိုပဲပြောရမယ်။မယိုင်းတော့ရင်တော့ sorry ပဲ။ NUG မှာအုပ်ချုပ်နေတဲ့ NUG မှာရှိနေတဲ့လူပုဂ္ဂိုလ်တွေရဲ့မစင်တို့အဲ့ဒီမစင်ထက်တော့မှတို့တန်ဖို့ကြနေတယ်။အမှတ်ထား။ NUG မှာရှိနေတဲ့အုပ်ချုပ်တဲ့သူတွေရှိမှတို့ပြန်ပညာသင်လိုက်ပေါ့။အန်ယူဂျီမှာရှိနေတဲ့ဥဆောင်နေတဲ့ပုံကိုယ်လေးစီမှာနေလို့ပြန်ပညာတင်လာအောင်ပညာလည်းမတက်စာလည်းမတက်ဉာဏ်လည်းမရှိလည်လာမှုအပေါ်ရန်လေးတွေလည်လာပြီးတော့မှနေလို့အဲ့ဒီစာမှာဂျင်းထည့်ထားတဲ့စာငါတို့သိတာပေါ့မြန်မာနိုင်ငံမှာကောက်ခံခြင်းမရှိဆိုတဲ့အခါကျတော့မြန်မာနိုင်ငံမှာတရားဝင်အစိုးရမဖွဲ့တည်တူရေးကတော့ဘာမှပြီးကြမလို့ဘူးတကယ်ဆိုအားလုံးက free ဖြစ်နေရမှာ။ညီတို့အခုလိုမျိုးလိုက်ပြီးအကြမ်းဖက်နေတာဆိုလွန်လွန်းနေပြီနော်။မလုံနဲ့
มันลงเนี่ยเอ้ดีกิสัยอย่างนี้รูปแบบการนี้ประมาณปีดูรู้สิงคโปร์ไล่ดาวไปเอ็มมาเจ้านี่รู้นี่ปีรอยังก็มาชิวอะไรคงยังนี่อ่ะรอที่นี่ก็ไม่ปงสันของอารวาสมันยังบุจ้าเลยไหมใช่ไหมอันนี้คงยงนี่คงยงนี่แต่อะไรเนี่ยรู้คงยงนี่อีแบบแบบบีจ้าอะไรแบบปูบีหรอเนาะคงยงนี่อ๋อฟงยงนี่อ๋อไม่รู้ลาวาเลยไหมที่ปงสันได้ส่วนนี้รู้ดีสิจำพามุดังขันมาไปถามไปเจ้าสุดที่มาเลยคุณยาตุ้มยานั่งกันมาเส้นกันมาเปลี่ยนเนี่ยฟงเอามาอัดตีอัดยาสั่งสีชาบีเขามีจาระด้วยละฟงเอามาที่มางาเปลี่ยนจาระตุ้มยานั่งกันมาเลยฟงเอามาสีชาบีอัดยาสั่งปีดูรูและที่มาฟงไม่ใช่มาสูรอัดยาสั่งยาวนี่แหละที่มานี่ว่าสาวเสียไม่ใช่เส้นกันแต่ก็หนักเต่าเนี่ยตุ้มยานั่งกันมาฟงจะลงพะเลาเลยนี่รู้ลาจีจังมาอัดยาสั่งอัดยาวนี่จาระเนาะปีดูรูฟงมาต้องไหนมาต้องไหนมาเจ้าลูตุ้มยานั่งกันมาอัดยาสั่งฟงเอามาตลอดปุ๊บๆเป็นเนี่ยยาวฟงไอ้บัดยาสั่งอโกลงต้องรู้ยาวซีซินปีนี่แหละใช่ไหมนี่ว่าสาวเสียไม่ใช่ฟงเส้นกันหนักเต่าเนี่ยยาวเนี่ยส่วนนี่รู้มันลุ่นลุ่นบุลาหืมตุ้มยานั่งกันมาโอ้เกลี่ยซาลีวาลีเต็นรู้ยาวอลูอัดยาจีจีเดียสั่งซีปีปุ๊บๆเป็นเนี่ยตุ้มซีซินปีนี่นะที่มาจีအကောလုံးအဲ့ဒီမှာလူဝင်နေကြတဲ့အချိန်မှာနေရောကစင်ကတ်တစ်ခုကို2000ဆိုပြီးအာမနာရှာမကျိုးနဲ့လုံနေတာနေရောမချက်ကြအောင်လားဒီမှာသူတို့အပြိုင်ဆိုင်ရောက်နေတာအပြိုင်ဆိုင်ရောက်နေတဲ့ခီးလူရှက်တတ်ကြပါစေသူများနိုင်ငံမှာကြည့်အဲ့လို iPad လေးတွေနဲ့ဒီလိုအချိန်မှာ online ရပဲစာတွေတင်လာတာဆိုတော့လေအဲ့လိုမျိုးဟာလေးတွေ online နေစာတင်လို့ရတဲ့ဟာလေးတွေကိုပေါ့ပေါ့ပဲပဲနဲ့သူများနိုင်ငံမှာရောင်းပေးနေတဲ့အချိန်မှာနေရောကစင်ကတ်နဲ့ဓာတ်များတိုက်နေကြတာမချက်ဘူးလားလူအချမ်းမစက်ကောင်စားဟင်မချက်ဘူးလားဟင်မာကြီးကလေးတွေစားတွေတင်လို့ရအောင် iPad အပြားတွေဖုန်းတွေလွယ်လွယ်ကူကူနဲ့ဝယ်လို့ရအောင်သူများနိုင်ငံပေါ်ပေါ်ပပယ်ဈေးနှုန်းတွေချပြီးတော့စီစဉ်ပေးနေတဲ့အချိန်မှာနေလို့အချမ်းမစက်ကောင်စီကစင်ကတ်တီကိုအကက်2000နေပါလိမ့်နဲ့ကောက်လောက်တာဟာမလွန်လွန်ဘူးလားနေလို့ငတ်ပြတ်နေလားအရငတ်ပြတ်နေလားဟင်တော်တော်ငတ်နေလားတော်သားဖြစ်နေတယ်ဆိုတာတိတာနေတယ်เนาะကြည်လဲလောက်ကြအောင်လေးလဲမလေးလားနိုင်ငံကြီးမှာကြက်မပြေးတဲ့ကောင်တွေအချင်းချင်းအကြံပေးကြတော့ကြက်မပြေးတဲ့ကောင်အချင်းချင်းလောက်ကြတာပေါ့အဲဒီလိုတလောက်တွက်လိုက်လို့ရှိရင်တော့ပျက်စီးသွားတဲ့တံမိုးတွေပြန်ရနိုင်ပါတယ်ဆိုတော့အကွက်မျိုးတွေနဲ့ဒီလိုစီးနေသွားတွက်မနေနဲ့သူများနိုင်ငံမှာကြည်အဲ့လိုအပြားကြီးတွေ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 စီးတန့်အောင်လုပ်ပေးထားတယ်သူဆိုလို့ရှိရင်24နာရီဈေးရောက်နေတာ24နာရီဆိုရင်ညပိုင်းဒီကိုမလောက်မှာပဲသူကပြက်တယ်ဈေးရောက်ပြီလားကိုတော်နဲ့ကိုသူကရောက်ပြီလားဖုန်းနေ iPad တွေသူကဈေးပေါ်ပေါ်ပဲပဲနဲ့လုတ်ပြီလားအလုံးကြီးအများကြီးတော့ဝယ်တယ်ပြီးလို့ရှိရင်ပြည်သူလူထုလောကဒီဖုန်းနေ iPad တွေကိုဒီဟိုဈေးပေါ်ပေါ်ပဲပဲနဲ့ဝယ်ကလေးတွေလည်းစာတင်လို့ရအောင်အဲ့လိုမျိုးစနစ်တွေနဲ့သူတို့ကရောင်းချပေးနေတဲ့အချိန်မှာနေလို့တွေကစင်ကတကတ်ကို2000ဆိုပြီးတော့မှလူထခေါ်ကြတာမရှက်ကြဘူးလားဟင်သူများနိုင်ငံမှာစင်ကတကတ်ကိုဘယ်လောက်ပဲရှိတယ်လဲသူများနိုင်ငံမှာစင်ကတကတ်ကိုမြန်မာငွေနဲ့ပြန်တွက်လို့ကြည့်လိုက်မယ်ဆိုလို့ရှိရင်တော့3500ကျပ်ပဲရှိတယ်သူများနိုင်ငံမှာစင်ကတကတ်ကို3500ကျပ်မြန်မာနိုင်ငံပုံစံနဲ့ပြန်တွက်ကြည့်မယ်ဆိုရင်3500ကျပ်အဲ့လိုမျိုးစနစ်နဲ့တူအပြိုင်ဆိုင်ကိုလုပ်နေတဲ့ခင်မဒီလိုကစင်ကတ်တကတ်ကိုဘာလို့လဲ2000ကျပ်ဆိုတော့နေတို့စားတာဝပြီလားဟင်ဝိုက်တာလဲ1000ခွဲလောက်ကိုဝိုက်ထားတယ်နော်နေတို့အချမ်းမဲ့စစ်ကောင်စီ1000ခွဲလောက်နဲ့ဝိုက်တယ်ဆိုလို့ရှင်တော့လူဦးရေတသိန်းနဲ့ပဲတွက်ကြည့်လိုက်ပါအောင်1000ခွဲလူဦးရေတသိန်းဆိုလို့ရှင်သိန်းပေါင်းနေတို့တော်တော်ဝိုက်နေပြီနေလို့အလောက်တိကိုနေလို့ရံပုံငွေတွေပပတ်ဆက်ဆက်ပြည်သူလူစီကနေတော့နေလို့အကောက်ခွန်ကနေပြမှာအလောက်တိရှာကြရတာဟင်တပေါင်းခွဲဦးပဲလူဦးရေတသိန်းနဲ့မြောက်ကြည့်လိုက်ပြည်သူလူတို့တပေါင်းခွဲဦးပဲသူများနိုင်ငံမှာစင်ကတ်တကတ်တန်ဖို့မြန်မာငွေကျပ်နဲ့5000မပြည့်ဘူး5000မပြည့်အခုသူက2000နဲ့2000ဆိုတော့တပေါင်းခွဲဝိုက်တယ်လीအဲ့ဒီတပေါင်းခွဲအဲ့ဒီတပေါင်းခွဲအမြောက်လူဦးရေတသိန်းနဲ့ပြန်တွက်ကြည့်လိုက်မဲပြည်သူလူတို့နေတို့ငချင်းများထန်နေလားနေတို့ဖန်ရှာနေတာအကြမ်းမစစ်ကောင်စီတွေဖန်ရှာနေတာဒီကိစ္စပြည်သူလူထုစီကနေဂုံသွေးဆုပ်ပြီးဖန်ရှာနေတာသူတို့တော်လိုင်းအတွက်ပတ်စံပြန်ရှာနေကြတယ်
သူတို့ဆုံးရှုံးသွားတဲ့ကိစ္စတွေအတွက်သူတို့ပတ်စံပြန်ရှာနေကြတယ်ပြည်သူလူထုစီကနေပြန်ရှာတာဟင်ညီတို့အလောက်ထိကိုရဲရဲဆက်ဆက်လုပ်ကြအောင်လားညီတို့အဲ့အကောက်ခွန်ယုံနေရှင်းခံနေမယ်မိုင်းတဲရှင်းခံရတာမမှတ်သိဘူးမလားအေးမိုင်းတဲရှင်းခံရတာညီတို့ကပြုံးစစ်စစ်နဲ့နေတယ်အေးအဲ့ဒီတက်ပြုံးစစ်စစ်နဲ့ဆိုတော့ညီတို့အကောက်ခွန်ယုံရကောင်းနေမင်းတို့မိသားစုရဲ့မင်းတို့သားသမီးတွေမင်းတို့ဆွေတွေမျိုးတွေနာဖို့တာပြင်တော့ဒီပုံစံတိုင်းကင်ရလိမ့်မယ်မျိုးမရှိနဲ့ပြည်သူလက်ထက်မှာလက်နဲ့လာလိမ့်မယ်ပြည်သူလက်ထက်မှာပြည်သူလူထုအကုန်လုံးရဲ့လက်ထက်မှာလက်နဲ့ရောက်လိမ့်မယ်ပြည်သူလူထုအကုန်လုံးလက်ထက်မှာလက်နဲ့ရောက်မှာညီတို့ရဲ့အကြံဖတ်မှုတွေအားလုံးစံရင်းလိမ့်မယ်ဒီပုံစံတိုင်းလုပ်လို့ရှိရင်တော့နော်ကင်ကြလိမ့်မယ်ပြည်သူလူထုတတိုင်းပြည်လုံးလက်နဲ့ကင်ကြလိမ့်မယ်မလုတ်တဲ့မလုတ်ထိုက်တဲ့ဟာကိုညီတို့လုတ်တာဟင်ငါတို့ကအခုတွက်ပြပြီလေအစင်ပြင်းအောင်လုပ်ပေးမယ်မရှိဘူးဒါများတိုက်ပြီးတော့မှနေတို့အဲ့လောက်တိငံပြက်နေကြတာအကြမ်းမဲ့စစ်ကောင်စီအတောင်းပါနေတတော်ဆိုးတယ်နော်ဒီပုံကိုလေမကြပါဘူးသူတို့အချင်းချင်းသူတို့ပြန်တတ်ကြနေဒီပုံစံတိုင်းညံမရှိတဲ့လောက်ရက်တွေလောက်တာသူတို့အချင်းချင်းပြန်တတ်လိမ့်မယ်ကျေးဇူးတင်ပါအဆုံးကတော့သူတို့အချင်းချင်းပြန်တတ်လိမ့်မယ်နော်ဒါကြောင့်ဆိုပြည်သူလူထုကချက်ချင်းကိုသူတို့ရဲ့မတရားမှုကိုချက်ချင်းတည်ရတဲ့အတွက်ကြောင့်သူတို့အချင်းချင်းပြန်တတ်ကြလိမ့်မယ်